Hello, my name is Mega. I am going to talk about this. This is the surface temperature 3, transparent heat, and radiation. I am going to talk about this. Okay, you can see the temperature. The temperature of the filaments is 9000 Kelvin, and 140 watt battery switch. What is 40 watt? The temperature is 40 watt. So radio heat flow baby, no? The diameter of the filament, I know you need the diameter, the, no? Below here, 0.1 millimeter, she name it. And the emissivity, do a total 9 0.35, she bar it. That's only to watch, what is the length of the filament? So length, or so L ego, so shagai mare. I know you need a she, the below, she may, length go shagai. Okay, our budget is in chai, you know, very beta, so. Temperature be 2500 Kelvin. Now, you got 40 watts or 40 watt diba, do dyna. Rate of heat flow dyna, H go dyna. How be diameter of the filaments or diameters of D beta 0.1 millimeter, zero meter of yana, meter di blaule, millimeter meter beyond damba or minus 3. Digam 0.1 sia, sheet 2 lime, 1 low lime, or damba minus 1. So now 3 years, damba minus 4 sheet, meter yabi. And emissivity is E beta 0.35 bar. Now my unit is lens go shagai ne L. How about that? So radiation formula is H equal to E sigma 84 bar. Chai lai me. Kevin saru ba cha L shagai na no. L ga di ma pa la. Ma pa au no. Or ma area ro ma beta au. So beta no se ma pa re. Area ma beta ne tram le. Pi dl ne tram le. Palu pi dl ne tram da le. Du long si mu lu. Saru. How no? Nanjo means a too long shape on them. You see the job. Saro the area ma payu so pi dl net of barre, arrow t four shadavi, ma h. Shadina seru bale, l go shagging. How do you know? Arrow, jane account you go no, sir, h alma dosame. The current and lemmes, no? L equal to so h by jane account you go no, h alma dosa, e sigma pi d t four a cono, saro h alma dosame. Piroma seru canali sato mame, h gabla less of 40 watts or 40. E of low is 0.35. Sigma of low is 5.685 into damba or minor is 2 bima mo who can go and be metam and chata. Biosia 22.7 is a domino. 3.1 for netal air. D of low is D damu beta 1 into damba or minus 4. A B do I say temperature of low is on the tongue IR and the tongue IRU, say the whole 4 liter demame, the whole power 4. A B do I say how low the bona dies of the domino. Follow lamb as a chatty, gain and lead you, a big gain he told me. A big gain hold it, don't zang, 35 into damn on minus 2. The gun of 5.65 at halam, eh, damn on minus 8. B do under 22.7, the damn it how. Adam a damn on minus 4 way you don't want to like domino, decent. Set 25 into, not how I have 25 into damn or 2 look malam. Damn or 2 or 10 or 10 or 10 or Tanyon Tim Yapono, Dambo AM. 25 goes there, leader demo. Leader, Naka quitting lights. Nasanga Nakam yell like Chon Nasanga. No, B. Nasanga Nakam yell Chon Nasanga. Hello, ye dalame. Into Dambawa, digon, Dambawa, two looks ya, Matalame, no, Dambawa, two, Tonga lonely. Upon my leader dino, Tanyo Tanyon Saint Tanyon Tim Yap, Nilly ship, ship yellow. I must have a pound shin and no ships are cheap. ครับพี่น้องဒီမှာခွန်နှစ်တလီခွန်နှစ်ခွန်နှစ်5လီ3000 5တလီ5အပေါင်း5ရှစ်လီ4တာမျိုးဖြစ်သွားပြီးနှစ်4လီရှစ်နှစ်10တလီနဲ့ဖြစ်သွားတယ်အဲအဲ့ဒါခဏန်းနေပဲဆရာထုတ်ရေးလိုက်မယ်4ဘိုင်ခဏန်းနေပဲရေးမယ် 5.385 into 11 into 625 into 10^-9 6 เนาะအောက်ကောက်အောင်လေးကိုဆရာတို့အရင်ကြည့်မယ်5.385 ရယ်ဆရာ11 ရယ်625 ရယ်625ရယ်ပြင်တန်းပါွား96เนาะအားလေးရင်ကြည့်မယ်နံလောက်ရတန်ကြည့်တဲ့အခါမှာအရင်ဆုံးလောမယ့်အလုပ်ကဆရာတို့ဒသမအရင်ဖြတ်ပါဒီကောင်အပြည့်ကိန်းတစ်လုံးပဲရှိတယ်ဘာလို့ပေးရမလဲတိရှော့ပေးရတယ်လောက်ရတန်ကြည့်အဲ့တော့0.ဖြစ်မယ်ဒီကောင်ဆိုအပြည့်ကိန်းနှလုံးရှိတယ်เนาะနှလုံးရှိတယ်ဆိုတော့1.ဖြစ
တန်ရေးထားလိုက်နော်ပြီးတစ်ဆယ်ကိုကြည့်တာတစ်ဆယ်ကိုကြည့်ရင်000တွေပဲကြည့်ကြည့်လိုက်နော်ဆရာတော့ကြိုကြည့်ထားလိုက်တယ်ကွာနော်ကြည့်ကြည့်နေကြမှာဆိုလို့ 5.65 ဘယ်လောက်ရလဲဆိုရင်0.5 4.9 နဲ့เนาะ11ကျတော့ဘယ်လောက်လဲဆိုတော့ 0.414 625ကဘယ်လောက်ရလဲဆိုတော့ 7959
เนาะเออ25ลิตรเนี่ย75นายไฟนายครับเนาะเอากระตุงเนี่ย4ลงมาติ่เนี่ยตรงลิอะเดี๋ยวก่อนนี้บาลุถ่าเลยเดี๋ยวก่อนนี้เหมี่ยวถ่าเนาะเอากระก่อนเหมี่ยวถ่าเราอีก2ปองมั้ยเราปองมาบลาอย่างเลยคนนี้กู 20 29 เฮาบี อะไรคนนี้ต้องลีนัสเซตเนี่ยเนี่ยปองเนาะ23ตรง3นิดนึงไอ้ที่มาซะรู้เดี๋ยวอปองเนี่ยเนาะเนี่ย4 6เนี่ยဒီကောင်เนี่ยจีရောမိုင်းနပ်6เนี่ยအပေါင်း6ကြီးတော့ဘာပဲကြောင့်1ပဲကြောင့်1 point အဲ့တော့သွားပြီးအန်တီလော့မကြည့်သေးဘူးเนาะဒီကောင်အောက်ကောင်ပဲရှိသေးတာအန်တီလော့ကြည့်လို့မရသေးဘူးเนาะနံပါတ်လော့ပြီးတော့မှဆရာတို့ပါလဲ4ရဒီအောက်ကောင်ပြန်နှုတ်မှာ4ပြီးဘောကကြတော့ဘာလို့ရမလဲနံပါတ်လော့ကြည့်မယ်ဆိုဆရာတို့အရင်ဆုံးဒသမဖြတ်တဲ့အလုပ်လုပ်ကိန်းကြီးတစ်လုံးနဲ့ဆိုတာတစ်ရှော့တစ်ရှော့စီရိုးပွိုင်းဖြစ်မယ်4ကိုကြည့်ပါ4တော့မရှိဘူးဒီမှာဆရာတို့လော့ဂရသမ4 เนาะบาเสียเรีย92เนี่ยปองเนี่ยโกเรีย89เนี่ย2เนี่ยเปลี่ยนปองเลยโกเรีย16เนี่ย9เรีย3เนี่ย3ญาเรีย1เนี่ยต้องญาเรีย1เนี่ยบาวันဖြစ်တော့မှာအနှုတ်တယ်အဲ့တော့မှဆရာတို့ဘာကိုကြည့်အန်တီလော့ကိုကြည့်เนาะ21ရဲ့4ရဲ့နဲ့အန်တီဆိုတော့နောက်ကိုကြည့်ဒါတမနောက်ကိုကြည့်ခိုင်းတာเนาะအဲ့တော့2140ကိုကြည့်တော့ဘယ်လောက်ရလဲဆိုရင် 24 ရဲ့1ကကြတော့16300အဲ့တော့1ကိုကြည့်တော့1အကွက်ကတက်အဲ့တော့မှဘယ်လောက်ရမလဲဆိုတော့ပေါင်းလိုက်တော့16300ရတာပေါ့အဲ့တော့ဆရာတို့ဖြတ်နေကြအတိုင်းဘာလို့ဆိုရင် ดาตมะอเมริกันตะเนียဖြတ်လိုက်ရှေ့อ่ะอินดูတန်းပါဝါဒီက10လောက်တင်လိုက်-1ဆိုမှာ-1ဆိုမှာတော့မထူးတော့3လိုက်တော့ဘယ်လောက်-1ဆိုမှာ3လိုက်တော့ဒါတမနောက်တစ်လုံးဝင်သွားမယ်0.ဖြစ်သွားမှာပါเนาะအဲ့တော့ဆရာတို့0.163 lens ဆိုတဲ့အကြောင်းပါနဲ့တိုင်းမီတာနဲ့တိုင်းမယ်เนาะโอเคဖြည်းဖြည်းလေ့လာကြည့်ပါရမယ်လို့ထင်ပါတယ်ခင်ဆရာတို့နောက်တစ်ပုတ်ကိုလေ့လာကြည့်အောင် number 2 it is found that 2 ya ba de the sun is radiation energy ni ga so yin radiate energy saru di phya thwat swan yin mo no at the rate of blong ne phya thwat ni le so yin ne 62.5 megawatt per meter square no ne phya thwat ni de assume that you say like ba the sun is emitting energy ni ga saru thol lut ni de swan yin di as a blood body anat the phit de no blood body phit de lu you say like ba de da so find the temperature abu chain go sha be ba no saru ba sha kai mi time ကိုဆရာတို့ရှာခိုင်းလိုက်ပြီ of the surface of the sun နေရဲ့မျက်နှာပြင်မှာဖြစ်ပေါ်နေတော့အပူချိန်ကဘယ်လောက်ရှိနေလဲနေမျက်နှာပြင်မှာအပူချိန်ဘယ်လောက်လောက်ရှိနေလဲဆရာတို့ရှာခိုင်းတယ် okay အဲ့မှာ 62.5 watt per meter square တခုတည်းပေးတယ်ရေးပြီးဆရာတို့အဲ့ဒီကောင်ပါလဲဆရာတို့သိရမယ် 62.5 mega watt per meter square အဲ့ watt per meter square ဒီเนาะပါလဲဆိုရင်ဆရာတို့ total emissive power ပါစုစုပေါင်းထုတ်လို့နိုင်နေဆိုတာဒီတစ်ပုတ်ပဲရှိတယ်เนาะသူကလည်းအဲ့ဒီကောင်ပါလဲဆိုရင်ဆရာ epsilon naught ပါပုံမှန်ဆိုအားသာဘော်ဒီဆိုရင်တော့ဆရာတို့အဆလွန်လို့ပဲရေးရယ်နော်ဒီ E လေးကွက်ကွက်လေးရေးလိုက်တာအာ black body ဖြစ်တဲ့အတွက်ကြောင့်ဆရာတို့အဆလွန် knob လို့ရေးလိုက်တာဟုတ်ပြီနော်ပြီးတော့ဆရာတို့ဘာရှာခိုင်းလဲ temperature T ကိုဆရာတို့ရှာခိုင်းတာဒါပဲနော်ဒါလေးပဲပြီးတာလေအဲ့တော့ဒီ law ကဆရာတို့ဘာ law လဲဆိုရင် Stephen Boltzmann law ကိုဆရာတို့သုံးရပါမယ် Stephen Boltzmann law လေးကိုဆရာတို့ချက်ထားရပါမယ် by Stephen Boltzmann law ဒီညမှာကကြတော့သူကအဆလွန်တော့ equal to တဲ့เนาะဒီ black body တခုရဲ့စုစုပေါင်းထုတ်လွှတ်နိုင်တဲ့စွမ်းအားဒီတဲ့ sigma t4 ဆိုပြီးတော့เนาะ Stephen Boltzmann law ကကြတော့စုစုပေါင်းထုတ်လွှတ်နိုင်တဲ့စွမ်းအားဒီတဲ့ဆရာတို့ absolute zero temperature ရဲ့လေးတဲ့တင်ခြင်းနဲ့ညီပါတယ်တဲ့เนาะအဆလွန်တော့ equal to sigma t4 total emissive power ပုတ်ကဒီတစ်ပုတ်လေးပဲရှိတယ်ဟုတ်ပြီเนาะကဲဟုတ်ပြီအဲ့ဒါဆိုဆရာတို့ဒါလေးရပြီဟေ့ဆိုရင်ဆရာတို့စတော့လို့ရပါပြီဒီမှာပါဆရာတို့တတိထားမဲ့ချက်က mega ဆိုတာဒီဆရာတို့ဖြီးခိုင်းတာပါ mega တန်းပါဘယ်လောက်ရှိလဲဆို6ရှိပါတယ်เนาะ watt ပါသူ့ရဲ့ unit က watt per meter square ပဲခဲတော့ဆရာတို့စပါပြီဘာရှာခိုင်းလဲ t ရှာခိုင်းတယ် t ရှာခိုင်းတယ်ဆိုတော့ဒီ sigma လေးခုကသွားစပါအဲ့တော့ t4 equal to epsilon naught by sigma ဖြစ်သွားတာပေါ့เนาะတန်းမိုးစားသွင်းမှာ epsilon naught ကဘယ်လောက်လဲ 62.5 into 10 power 6ရှိရယ် sigma ဘယ်လောက်လဲဆရာတို့ချက်ထားမှာ 5.65 into 10 power minus 8အဲ့ minus 8အပေါ်တင်လိုက်เนาะတင်လိုက်တော့ဘယ်လောက်ဖြစ်သွားမလဲ62.5 ရဲ့ဆရာတို့ 5.685 into 10 power ဘယ်လောက်ဖြစ်သွားမလဲဆိုတော့ 40 ဖြစ်သွားမယ်အပေါ်တင်လိုက်တာဟုတ်ပြီအဲ့ဒါဆရာတို့အဲ့ဒီဟာကို log ကြည့်မယ်နော်
62.5 နံပါတ်လောက် 62.5 ရယ် 5.685 ရယ် လော်ဂရိသမ်ကြီးအရင်ဆုံးလုပ်ရမယ့်အလုပ်ကဘာလုပ်ရမလား ဒသမဖြစ်ရမယ် အပြေကိန်းမနှလုံးနဲ့ 2လုံးဆို t-shirt 1 အပြေကိန်းမနှလုံးနဲ့ 5 တလုံးပဲရှိတယ် တလုံးဆို 0 point အဲ့တော့ 62.5 ကိုကျွန်တော်ကြည့်ပါ နော် 62.5 ကိုကြည့်မယ် ဘယ်လောက်ရလဲ 0959 ဒီကောင်ကဘယ်လောက်ရလဲဆိုရင် 56.85 ကိုကြည့်ပါ ဘယ်လောက်လဲဆိုရင် 0940 ဘာလုပ်ထားလဲသူတို့နှစ်ယောက် စားရတယ် စားရရင် နှုတ် 2 note 1 note 4 note 0 note 1 ရတယ်။ပြင်စားလို့ပါကြည့်မလဲ။ anti-log ပြင်ကြည့်ရမယ်။ anti-soberry ကြည့်နောက်ကိုကြည့်ဒသမနောက်ကိုကြည့်။ 3-4 A ရဲ့ 1 ရဲ့ 2 ကိုကြည့်။ 04 ရဲ့ 1 ရဲ့ 2 04 ရဲ့ 1 10 99 2 ဆိုတဲ့အကွက်တိတိလေးကြည့်တော့ 1 ပေါင်းလိုက်တော့ဘယ်လောက်ရလဲဆိုရင် 1100 ရတာပေါ့နော် 100 အဲ့တော့ဆရာလုံးနေကြတိုင်းဆို ဒသမ တနည်းအဖြတ် into 10 power d ရှိရရှိသလောက်တင် 1 10 power 1 ဆိုတော့ 10 ပေါ့ 10 ဆိုတော့ဆရာတို့သုံးလိုက်တော့လေ ဘယ်လောက်ဖြစ်သွားမလဲ 17 ဖြစ်သွားမှာပေါ့နော် ထွက်လာတဲ့ဖြည့်ဒီဘလောက်လဲ17ပါဒီမှာဆရာတို့တန်းပေါက်4ရှိတယ်မမေ့ပါနဲ့အဲ့ဒါလေးကိုနော်ဒါပြင်ဆရာတို့တီပဲလိုချင်တာနော်4 T4 ထပ်ခွဲလို့ရသေးလဲတန်းပေါက်4ကတန်းပေါက်12ရဲ့တန်းပေါက်2ရဲ့ပေါ့လို့ခွဲတာအဲ့တော့တန်းပေါက်2ဆိုတော့ဆရာတို့ဘလောက်ထပ်ခွဲလို့ရသေးလဲတန်းပေါက်4ကတန်းပေါက်12ရဲ့တန်းပေါက်2ရဲ့ပေါ့လို့ခွဲတာအဲ့တော့တန်းပေါက်2ဆိုတော့လေးနဲ့စားလို့ပြတ်တဲ့ကောင်ပြောင်းပြောင်းတာပြောင်းတော့ဆက်နှစ်လုတ်လိုက်တယ်အဲ့တော့ဆက်နှစ်ဆိုတော့တန်းပေါက်2 2ကဒီရှေ့ကောင်နဲ့ဆရာတို့မြောက်လိုက်တာ
0414 square root of 14 เอาพี่เนาะอ่าลีเนี่ยซาซาได้ตําบลาวยาเลยส่วนซาตําไม่ย้วยยีไล่တော့มั้ย 0.96 ตัวเนี่ยตัวเนี่ยซาจิไล่เนาะก็เองลีเนี่ยฉะซาจิไล่ไอ้นี่หาลีโอเสียรู้อ่ะบาลุไล่มั้ยเลยส่วนแอนดีโลไอเทมอ่ะแอนดีโลจีแต่ตําหน้ากูจีคอน 6 ตัวเนี่ยตัว 96 ตัวเนี่ยก็จะงาคอนงาลีอ่ะเรามาเสียรู้ตัวละลีเนี่ยบางไล่တော့งาคอนงาชื่อยาเลยงาคอนงาชื่อ 5.758 5.758 5.758 into 10^3 ဟုတ်ပြီနော်အဲ့တော့လေးသုံးနေစမ်းနေစာ 10^3 အဲ့တော့ Number 3 is Lila If the rate of energy radiation, or swine, Piatani, no, Bayan electron, a blood body, and that had a kuani, video. Swine, Piatani, no, these, or video, video, babble, area, 100 cm. No, area, allocated to a Piatani, 56.85 watt shibare. Obviously, so find the temperature, Saru, Bashagan, a T shark, I mare, of the blood body, I, and that, and it, holo, nido, Abu Jane Blau Shimle. What is there? Now, to call your radiation energy, Piatra swine, Blau Shimle, in one day. The yes, so into a Piatron and a swine, Blau down Piatron in Saru Shakan, Naku down Saru Shakan, and all radiation energy. Our energy is a swine, data juice, Saru Shakan, amount of energy, eh? No? Kero, you don't promote a violin, you don't know, if the rate of energy, Babidale, Pija di Bioba. 100 cm ရှိတယ်ဆိုတော့ဆရာတို့ဘာပေးလဲနှစ်ထပ်တင် Mabi, now you got your baby, 56.85 watts already by you H energy radiation, chatter the loud 20. Temperature belongs, Sarutolo name H. Blabori loop your blabori so ser emissivity one ma, bajon as a BB mulu, blabori, she, you know, blabori mulu, the two emissivity, these are one pibare, other bodies on Sarupilim, not Pamma Massam, to be lame, so Posarema.
တခြားကောင်တွေဆိုရင်တော့တစ်ထက်နည်းလိမ့်မှာ 0.35 တို့ဘာလို့လာလိမ့်မယ်နော် What is the radiation ဒါဒီတစ်ပိုင်းလေးရင်ရှားကြည့်တယ်နော်ပြီးတော့မှဒုတိယပိုင်းလေးသွားမယ်ကဲအဲ့တော့ဘာနဲ့တွက်မလဲဆရာတို့ radiation လို့လည်းပြောထားပြီးသားလေ radiation formula သုံးပါပေါ့ h = e sigma a d4 ဆရာတို့ဒါလေးသုံးမယ်နော်အဲ့တော့ဘာလို့ဂျင်တာလဲ temperature လို့ဂျင်တာ temperature လို့ဂျင်တော့ဆရာတို့temperature လို့ဂျင်ကျန်တဲ့ e sigma a ကြီးอ่ะဒီဘက် h ကိုလာစားပေါ့ d4 = h / e sigma a ဖြစ်သွားမယ်ဟုတ်ပြီเนาะအဲ့တော့ h နေရာမှာဆရာတို့အစာသွင်းတော့ဆရာတို့ဘယ်လောက်ရမလဲဘယ်လောက်ဖြစ်သွားမလဲ h က 56.85 ဖြစ်မယ်e ရကြတော့ဘယ်လောက်လဲဆို1ဒီကောင်စိကမာတန်ဘောက5.685 into တန်ဘောက -8ကြက်ထားမှာ area ဘယ်လောက်လဲဆိုတော့တန်ဘောက -2 ဟုတ်ပြီအဲ့ဆိုဆရာတို့ကဘာလို့ဂျင်တာလဲဆိုရင်ဒါဂျင်ချေးလိုက်ပါအောင်မ5.685 5.6 30လီနဲ့ဆိုရတာဗောနော်ဒါတသမတဏျာလေးပဲလေခဏအားလုံးတူတယ်အဲ့တော့30ကြမယ်ဒီကောင်ကဘယ်လောက်လဲ10 power -8 -2 နဲ့ဆို -10 -10 အပေါ်တင်လိုက်တော့ +10 အဲ့တော့ဘယ်လောက်ဖြစ်သွားလဲ10 power အပေါ်တင်နေဆို11ဖြစ်သွားမယ်ဒါပဲเนาะ1 into 10 power 11ပေါ့ဆရာတို့ကအဲ့ဒါ t4 ပဲရှိသေးတယ်เนาะတို့ဘာလို့ဂျင်တာလဲ t ကိုလိုဂျင်တာเนาะ t ကိုလိုဂျင်တော့ဘာလို့လဲမလဲဒီကောင်က square root ဒီကောင်က4နဲ့စားလို့ပြတ်တဲ့ကောင်ဖြစ်အောင်ဆရာတို့ပြောင်းတော့4တက်လီလေး4နဲ့လီ8 10 power ကိုပြောတာเนาะ4နဲ့လီ8ဆိုတော့10 power 8ဖြစ်အောင်လုပ်လိုက်တန်ပါဝါ8ဆိုတော့ဆရာတို့တန်ပါဝါ3ကြံမယ်တန်ပါဝါ3ဆိုတော့3ည3လုံးပေါ့1 2 3 1000 1000 into တန်ပါဝါ8ဒီမှာ the whole 4ဖြစ်မယ်ဟုတ်ပြီနော်အဲ့တော့ဆရာတို့အဲ့ဒါကိုဆရာတို့ logarithm ကြည့်မယ်နံပါတ်တော့900,000 1000ပေါ့နော်3ည3လုံးဟုတ်ပြီအဲ့ဒါကိုကြည့်မယ်1000ကြည့်မယ်အဲ့တော့အရင်ဆုံး logarithm ကြည့်ပါလို့ရအောင်လဲလောက်အောင်မယ်ဟာဓာတ်သမားဖြတ်တာဘယ်နှလုံးလဲပြေကင်း4လုံးဆိုတော့3တစ်လုံးလျှောက် 3 point 10ကိုကြည့်လိုက်10 3ည3ည၄ကြီးပဲဟုတ်နော်အဲ့ဒါကိုဆရာ4နဲ့စားမှာဘာဖြစ်လို့လဲ square root of 4တင်တာလို့စားလိုက်တယ်ဘယ်လောက်ရလဲကိုယ့်ကိုစားကြည့်လိုက်နော်ဆရာတော့အဖြေပဲတိုင်မယ် 0.0539 ရတယ်အဲ့ဒါအောင်မှာဆရာတို့ဗာကြည့် ntg nt လို့ nt ဆိုရင်ဒသမနောက်ကကြည့်မယ် 0.0539 ကိုကြည့်အောင်မယ်ပေါ့နော်အဲ့တော့ဘယ်လောက်ဖြစ်သွားမလဲဆိုရင်ဆရာတို့5623ရတယ်လုံးနေကြတိုင်းဆရာတို့ဒသမတဏျာဖြတ်တယ် into 10 power 0တင်လို့နော်10 power တင်လို့ပဲဒါပေမဲ့0ဆိုတော့တင်စရာမလိုတော့ဘူး 5 point ဘယ်လောက်ရလဲ623ရပါတယ်ထို့ကြောင့်အသွားကြီးလဲဆိုရင် 5.623 into ဒီတန်းပေါ်အိတ်ကိုလဲဆရာတို့ကနော်4နဲ့စားရနော်အပေါ်ကကိန်းလေးကိုထန်ညွန်းလေး4တက်လီလေး4နဲ့လီ8ဖြစ်တဲ့အတွက်ကြောင့်တန်းပေါ်က2ဖြစ်ပါတယ် temperature ဆိုတော့ဘာနဲ့တိုင်မလဲဆရာတို့ kelvin နဲ့ပဲတိုင်ပါမယ်နောက်တစ်ပိုင်းကကြတော့နော်ဒါမပြီးသေးဘူးဆရာတို့နောက်တစ်ပိုင်းကျရင် what is the radiate energy နော်ဖြာထွက်ဆိုရင် block in 1 day 1 day ဆိုတာဆရာတို့တရအချိန်ယူပေးထားတာနော်အချိန်ယူပေးထားတယ် 1 day ဆိုတာတိုင်းရ1 day1 day ဆိုတော့အဲ့ဒါကိုပြောင်းတော့တရက်မှာဘယ်လောက်လဲ24နာရီရှိတယ်တနင်္လာဘယ်လောက်စက္ကန့်လဲ3600စက္ကန့်ဟောအဲ့လိုလေးเนาะတိုင်းအဲ့ဒါလေးပြီးထားတာဆက်လို့ပြီးရင် data ကျူမေးတာပေါ့ radiation energy ဘယ်ရတော့မလဲဘယ်ရတော့မလဲ h = 2ဆက်လို့ formula တိတိလေးလေး data ကျူပိုင်း t အဲ့ဒါတော့မှာပေါ့ data ကျူလို့ကျွန်တော်ဘာလုပ်လိုက်မလဲ h နဲ့ t နဲ့ဆက်လို့ဖြတ်မှာပေါ့ h ကဘယ်လောက်လဲဆိုသူပြီးထားပြီးသားဘယ်လောက်လဲ 56.85 တဲ့ဟုတ်ပြီတိုင်းရကြတော့ 24 into 3600ဟုတ်ပြီအဲ့တော့ဆရာတို့ကိုယ့်ကို logarithm လေးကြည့်ကြည့်လိုက်နော်ဆရာဒါလေးတော့မကြည့်ပြီးတော့ကိုယ့်ကိုကြည့်လိုက်ပါအဖြေဘယ်လောက်ရလဲဆိုရင်ဆရာတို့ 4.912 into 10 power 6 data ကျူဆိုတော့ဘာနဲ့တိုင်းလဲ amount ဟိဆိုတော့ joule နဲ့တိုင်းပါတယ်နော်အခုဆိုရင်ဆရာတို့ physics chapter 3 transfer rate အပိုင်းကဆရာတို့ conduction convection radiation အပိုင်းအားလုံးပြီးပါပြီအဲ့တော့ပုံသေးနီးလေးတွေဆရာတို့ notes လေးတွေကိုချိန်ညောင်းလေ့လာကြည့်ပါဒီခန်းတော့ဆရာတို့အရင်အခက်ကြီးမဟုတ်ပေမဲ့ဒီ logarithm ကြည့်ရတဲ့နေရာတွေမှာနည်းနည်းလေးအခက်အခဲရှိနိုင်ပါတယ်ဖြည်းဖြည်းချင်းလေ့လာကြည့်ပါအားလုံးပဲမင်္ဂလာပါ